လုပ်ငန်းခွင်ထဲမှာအင်္ဂလိပ်စာပြောမထွက်တာကြောင့်အခက်အခဲတွေ့နေပြီလားဒါဆိုရင်တော့တင်းရဲ့အခက်အခဲတွေကို GYS ကကူညီပေးနိုင်ပါပြီလုပ်ငန်းခွင်ထဲမှာအင်္ဂလိပ်လိုပြောမထွက်တာဒါမှမဟုတ်အင်္ဂလိပ်စာကိုလက်တွေ့အသုံးချဖို့အခက်အခဲရှိနေတာဒီလိုဖြစ်ရတဲ့အကြောင်းရင်းတွေကတော့အင်္ဂလိပ်စာကိုစာရွေပဲလေ့လာပြီးတော့လက်တွေ့အသုံးမချနိုင်တာကြောင့်ဖြစ်ပါတယ်ဒီလိုမျိုးမဖြစ်ရအောင် GYS မှာဆိုလို့ရှိရင် Business English ကိုအခြေခံအသုံးနှုန်းတွေကစပြီးတော့ Business Speaking အတွက်ကိုလည်းအသုံးဝင်မဲ့ expression တွေကိုဥပမာစာကြောင်းလေးတွေနဲ့နားလည်လွယ်အောင်သင်ကြားပေးထားပါတယ်။ဒါအပြင်အင်စာတွေလည်းထပ်ရပြီးတော့နားမလည်ခဲ့လို့ရှိရင်ဆီယာမနဲ့ Free Practice Zoom Session မှာဆိုရင်ပြန်မေးလို့ရတယ်စာတွေပြန်နှွှဲမယ် Speaking တွေလည်းလေ့ကျင့်လို့ရပါတယ်။ဒါရင်ဘယ်ကမလဲletter writing, report writing နဲ့ email writing တွေကိုပါအခြေခံကြစနစ်တကျရေးတွက်သွားအောင်အခြေခံကနေစပြီးတော့ဒီချေတို့ကတဆင့်ချင်းသင်ကြားပေးထားပါတယ်။ကိုယ်တိုင်ရေးတတ်သွားအောင်လည်းဥပမာလေးတွေပေးပြီးတော့ assignment လေးတွေထပ်ပေးရပါတယ်။သင်ဘက်ကသာစူးစမ်းမယ်ဆိုရင်လုပ်ငန်းခွင်ထဲမှာအင်္ဂလိပ်စာကိုလက်တွေ့အသုံးချနိုင်ဖို့ GYS ကကူညီပေးနိုင်ပါတယ်။အင်္ဂလိပ်စာတကယ်တမ်းတက်မြောက်ထားဖို့စဉ်းစားထားပြီဆိုလို့ရှိရင်အခုပဲ comment ထဲမှာ Business English လို့မှတ်ခဲ့ပါ။